င်္ဂလာပါကျမကားမဟုတ်ပါဘူးเนาะ customer ကားဖြစ်ပါတယ်ဒါကျမဆိုင်လေးဖြစ်တယ်ဆိုင်ပိတ်ပါပြီဒီနေ့လုံးဝဆိုင်ပိတ်ပါပြီညီသူ့ကိုမှစပယ်လာလို့ဖို့တကားဖွင့်ပေးမှလုံးဝမဟုတ်တော့ပါကျမတို့ဘိုကင်ပေးထားလူစီရချထားတဲ့လူပဲရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့လာအပေါက်ကနေထုတ်မှာဖြစ်ပါတယ်ကျွန်တော်ကျမဆိုင်ကိုလာမယ်ဆိုကျမဆိုင်စီကန်းလေးလိုက်နာပေးပါကျွန်တော်စပယ်ခေါင်းဖြစ်မှာဆိုလို့10ရောက်ထပ်ပို့ပြီးလုံးဝမလုပ်ပေးပါဘူးလာနော်ကဲကလုတ်မြင်လား3မိနစ်ပဲချိန်ရအထဲမှာစူရမယ့်ဧည့်သည်4ယောက်ရောက်နေပါတယ်နော်စီကံကြတစ်ခုမှမလိုက်နာပဲရောက်နေ4ယောက်ကိုသွားဆူလိုက်ပါအောင်မယ်ပြီးအရန်နန်းဆန်တဲ့စပယ်ခေါင်းကနေပို့ချီဖြားတိရှိတယ်နန်းဆန်အမတယောက်လည်းရောက်နေပေါ့နော်ကျမတိတ်ကုန်ကြီးတယ်တိတ်ကျင်းတတ်တယ်ပေါ့နော်ကျမဘလောက်လာလဲပေါ့နော်ကျမဆိုင်နေရိုက်ခုလိုမျိုးဆိုင်ပိတ်ရအောင်ထိအားပေးတဲ့ရှစ်တို့ပို့ချောကြပါစေပို့လာကြပါစေစောင့်ပေးတဲ့ညီမများမမများအထူးကျေးဇူးတင်တယ်လက်ရှိရောက်နေတဲ့လူတွေကိုအကောင်းဆုံးလုပ်ပေးလိုက်ပါမယ်ကျမရဲ့ဆိုင်လေးနေစဉ်နဲ့မြဒီလိုလာသွားမှဖြစ်တဲ့အတွက်ကြောင့်ကျမဆိုင်လာခြင်းပြောရမလဲမဆိုင်လာကျမစီကနေလိုက်လာပြပါကျွန်တော်ကျမလှမယ်နော်ဆိုင်ပိတ်မယ်တမီဝင် stop ကဲစပါကြိုက်နေလားမမြင်တဲ့အတိုင်းပဲတော့တကယ်ပိတ်ပြီနော်နောက်နေတာမဟုတ်ဘူးကျမတို့စီရန်ရှာထားလူပဲဖွင့်ပေးမှဖြစ်ပါတယ်ဘာဖြစ်လို့ဒီလောက်ကြီးကျယ်ရတယ်လဲကျွန်တော်ရဲ့စပင်တွေမပြတ်စည်းစေချင်လို့ကျမတန်တိုင်မဲလောက်တာဖြစ်ပါတယ်နော်ကျမဆိုင်ခေကြီးကျယ်ဆိုင်လို့ခေါ်ပါတယ်နော်မလေးအဲ့တော့ကျမအနေနဲ့အပေါက်ကနေထုံးပြီးတဲ့ဧည့်သည်ရှင်ခွန်းတော့ပါခဲ့တယ်မှာမော်လမြိုင်ကနေဒီနေ့မှလာတယ်တဲ့စီရန်ရှာမထားဘူးအဲ့တယောက်ရိုက်နေပေါ့နော်ဘယ်ရနေပုံးတယ်မကြည့်ပုံးတယ်ကြည့်အတန်လေးတော့ပေးလိုက်ဟုတ်လားမဟုတ်လားပြောမော်လမြိုင်လားဟုတ်လားဟုတ်တယ်နောက်တစ်ခါအဲ့လိုလာကျင်တိုင်းလိုက်ဘာလို့ရမလဲဒုတ်ကောက်ခဲ့နော်လာကျင်တိုင်းလိုက်ဒုတ်ကောက်ခဲ့မလုပ်ပေးဘူးနော်အဲ့ပြန်လို့ရင်ရှင်တို့စိတ်မဆိုးနဲ့နော်ကျမကိုနားလေပြီကျမဘိုကင်လောက်တာ4နှစ်ရှိပြီရှင်ကျမဟိုးရင်ဘာမှမဟုတ်တဲ့ကျွတ်စပုတ်ဘဝတွေကကျမ2000နဲ့စပင်စားဖြောင်းတဲ့ဘဝတွေကကျမ customer တွေကိုတန်ဖိုးထားတယ်နောက်တစ်ခုကျမဆိုင်မှာဒီစီကန်းကတလုံးသွားမှာဖြစ်တယ်ချိုးဝေစပင်ဆိုင်လောကထဲမှာရှိနေများချိုးဝေဆိုင်ဘိုကင်ဆိုင်ဖြစ်ပါတယ်လာသမျှမလုပ်ပေးရရှင်တို့လှစေချင်လို့ပါကဲဒီမှာကြည့်ကျမပြမယ်နော်မလေးနော်မကြည့်ဒီလိုအရှိန်တွေဘာလို့လာလဲသိလားရှင်တို့ဘာလို့လာသိလားကျမလှလို့လေနော်ဟုတ်လားဆိုင်မယ်ကျမတိုင်ပြီးတော့ရှက်တောင်ရှက်လာနော်ဒီလိုအရှိန်တွေကျမစီလာတဲ့အတွက်ကျမအရန်ကုန်ယူတယ်ကျမအများကြီးပြောအလုံးနဲ့တက်တည်ပြမယ်ပေါ့နော်ဒါပေမဲ့7နာရီမှကျမနဲ့ရှိန်ရတာဖြစ်တယ်ကျမနဲ့ရှိန်ရလူများ7နာရီမှလာပေးပါကျမ ready မဖြစ်သေးတဲ့ပေါ့နော်ဒါ7နာရီစောပြီးလာတယ်ကျမအာဝါတစ်ချက်ပေးရပါမယ်အာဝါရှစ်တော့ဒီမှာစောလာလေးအဝါပေးရမယ်ဒီစပင်ကတော့အုံးစီလိမ့်လာလို့စူပါမယ်အုံးစီကိုထွဲနေအောင်လိမ့်မလာနဲ့လို့အုံးစီလိမ့်လာထောင်ကောင်းမဝင်ဘူးလို့အဲ့ဒါဖြစ်တတ်တယ်လို့အကြိုက်ထိုင်ရတတ်တယ်လို့ဘယ်တော့ပြောနားမထောင်ကြအောင်ကျမဆိုင်လို့သူများဆိုင်လို့အုံးစီတွေကိုအနည်းဆုံးတစ်လလုံးဝလိမ့်ခွင့်မရှိပါဘူးစပင်ဖြောင်းသားလှကျင်နေဆိုရင်မြန်ပြီးကျင်နေဆိုရင်အုံးစီမလိမ့်မဲ့တာဖြောင်းလို့ပြောရင်စိတ်ကဆိုးလိုက်စိတ်ဆိုးကအဝါတစ်ချက်ပေးဟုတ်လားမလားပြောမားရနော်မားတယ်ဒါမျိုးမလုပ်အောင်အဲ့ဒါဖြစ်တက်လို့ပြောတာရှင်တို့စိုက်နှစ်ခါသွားဖြောင်းရတတ်တယ်အုံးစီလဲနောက်ထပ်စူရမယ့်တယောက်ဘယ်ရောက်သွားလဲမသိဘူးဘယ်ရောက်သွား